Hello ladies and gentlemen, guys and girls. My name is Juan Fukuro here from xanjiko.org. Today I'm going to mix with you CSS background property. CSS background property. Background property is background color, background image, background repeat, background attachment, background position. So we see. Number two, background color. For you, Joe, a slatter, a salam balame, being background color, a yaw, has a decimal value beam. Now, yaw has a decimal value be below yarlo, Joa, RGB value below yarlo, RGB value below yarn, color nail below yarn. Get out, Joe, not to touch it, yaw, not to touch it, Miss Ojoa, Matua, Tori, or Balum, Miss Ro, a window to chenney, being job, break out the chapwin. เราก็จะเปิดวิดีโอโอเคดิฉันไหนถ้าเวลาเราไปถ้าจะว่าไฟล์นิวส์วิดีโอHTML CSS_05_BSKG เป็นจอนวาลาวิดีโอเอ็นเอ่อสไตล์ผ่นไปเลยนะสไตล์ผ่นเป็นสไตล์ไปอ่ะมันจะบอดี้สลับมาเลยโอเคเนาะเป็นบีสกิจยาวๆนี่แบ็คกราวด์คัลเลอร์จะเอาไอดีเรดลงไปเลยเป็นจอเซฟอยู่ประมาณล่างๆนี้เลยมั้ยเพราะว่าขนาดนี้ซอนแบ็คกราวด์คัลเลอร์เนี่ยเอาเนี่ยเอาทุกอย่างเลยนะโอเคแล้วเราจะเอาอย่างเอาเปลี่ยนเลยสุดแล้วบลูก็บลูส่วนในมันลาจีได้อย่างเอาเผื่อเอาไว้มั้ย เป็นกรีนสวยเลยจะอีอีอีกรีนสวยเลยแล้วส่วนในมาเซียงเอาเผื่อไว้แล้วจะเอาไปเลยอ่ะประมาณ จะการันตีเปลี่ยนให้ฮักซาเดซิเมลเปลี่ยนให้ RGB เปลี่ยนให้มา RGB จะเอา RGB ไปเป็นเรกรีนบลูไว้เลยนะเรกรีนบลูแน่เอาเพชรสีดูสีดูสีดูบ่อ่ะส่วนแน่เอามาอ่ะอ่ะพี่เอาเพชรเนี่ยมาตัวเต็มหมดเพชรเนี่ย 0.4 สลับมาเป็นกาลาอันนี้เอาลงขึ้นมาทาเลยนะเปลี่ยนจากเฉยๆเลยไปไอ้ช่วงกาลาอันนี้เอาเลยเนาะอีเดฟมาจะเราว่า เนาะเรากรีนบลูไปท่าจริงมั้ยเอฟ่ามาแท้ดิเว้ยเนี่ยแน่เอาท่าจริงมั้ยเนาะถ้าไม่สวยดูตัวอย่างเลยเอฟ่าจะเราแท้ไล่มั้ยเอฟ่าแท้ไล่อย่างเราก็ท่ารู้อย่างเอฟ่ามา 1 แท้อี้บ่แน่เอาแน่เอาไปเนาะแน่เอาแท้เป็นจริงจะ 0.5
တကယ်ပြောကျွန်တော် 0.1 လို့လုပ်လိုက်တူဖောက်မြင်နိုင်တယ်အနောက်မြင်ရတယ်ဒါအပအဝပဲအရောနော်တူတော့မှာစကလုံးရှင်သူမြင်ရလေပဲနော်အဲ့တော့ကျွန်တော်ဒီလိုလုပ်ကြည့်အောင်သူတူတော့မှာစကလုံးရှင်ဆိုတော့ h1 အပေါ်တင်လိုက်မယ်အဲ့ဆိုရင်အဲ့တော့မြင်ရအဲ့တော့အမှကျွန်တော် PO assign တရား position ABS ဆိုရင် data mesh ဆိုသိတယ်ဘာလို့ကျွန်တော်တစ်ချက်ပြရတယ်လို့ absolute ဆိုပြီးလုပ်လိုက်မယ် position ကို absolute top က0 left က0လို့ပြောလိုက် position PO assign ပြန်ဝင် position ABS ဆို ID ရအောင်စလုံးမမှာ position absolute ပဲလိုက်ရအောင်ရဲအဲ့တော့ဒီကောင်ကသူ့ဟိုတကယ်ဆို h1 ပေါ်ထပ်သွားတာလေနော်အနောက်က div div က h1 ကိုထပ်သွားတာပေါ့တကယ်လို့ကျွန်တော်ဒီမှာ alpha value ကိုတိတိအပြည့်ထပ်ထားခဲ့ရင်ပေါ့အဲ့ဒါဆိုဘာဖြစ်သွားမလဲဆိုတော့ h1 ပျောက်နေမှာဟုတ်မလားဟိုကောင်ကအုပ်သွား div က h1 ကိုအုပ်သွားတာဟုတ်မလားဒါပေမဲ့ကျွန်တော် alpha value ကိုကထားလိုက်ပြီးတော့ကထားလိုက်ပြီးတော့ဘယ်လိုပြောမလဲ 0.2 တော့ပြောလိုက်မယ်ဆိုရင်အဲ့နောက်က h1 ကိုထိုးဖောက်မြင်နေရတယ်နော် 0.5 တော့လည်းကြီးကြီးဒါပဲနဲ့အရာပပလေးထူဖို့မြင်နေရ 0.7 တော့တိတ်မမြင်ရတော့နော် 0.9 ဆိုရင်မြင်ရမှတာနေပါရဲ့နော်ဟုတ်လား1ဆိုရင်လုံးဝမမြင်ရတော့ဘူးပြောကြတာကျွန်တော်တို့ရဲ့ div က div မှာ rgbab လို့ထားပြီးတော့သူ့ကိုကျွန်တော်တို့ transparency design transparency ကထူဖို့မြင်နေတဲ့အရာပေါ့နောက်ဆုံးပေါ့ alpha ကိုကစားလိုက်ပြီးတော့နောက်ခံအောင်မြင်ရအောင်လို့ကနောက်မှာရှိတဲ့စလုံးတွေကိုမြင်ရအောင်လုပ်ရတယ်လို့မမြင်ရအောင်လည်းလုပ်လို့ရတယ်ပပလေးဖြစ်အောင်လုပ်ချင်ကျွန်တော်က 0.1 ထားအလိုကစားလို့ရတယ်လို့ကျွန်တော်ပြောချင်တယ်နော်ပြီးကျွန်တော်ဘာရှိမလဲ background color ရှိလို့ background ရဲ့ image လည်းရှိတယ် background image ပေါ်တော့ကြိုက်တဲ့ပုံပြီးဒါလွယ်လေနော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ body ကိုပါဆက်လက်မှတ်လိုက် body ကိုbackground မှာတော့ကျွန်တော်ပုံ bg.jpg ရှိရနော် bg.jpg ကျွန်တော်ပေးလိုက်အဲ့တော့ body ကိုကျွန်တော်ကတရိုးတွားပြီးတော့ bckg.jpg background မှာ bg url နဲ့နော်အဲ့ပုံထားခြင်းလဲဆို url နဲ့ထားရနော် url နဲ့ထားရတော့နော် bg.jpg ပေါ့သူတက်ပဲကိုထားပါတဲ့ bg.jpg ဆိုပြီးပေးလိုက်အဲ့တော့ကျွန်တော်ဒီလိုရလိုက်မယ် sorry ဒီလိုရလိုက်မယ်လုံးမလုံးဖြစ် body body bck JUND background image for img image ကို url pg.url ဘုံပေးလိုက်ရတယ်ကပစ်ကီတွေကနော်ပစ်ကီဆိုဖိုလ်ဒါမှာထည့်တာကျွန်တော်မြင်ဒီပစ်ကီဆိုဖိုလ်ဒါတော့ပစ်ကီဆိုဖိုလ်ဒါတော့တစ်ချက်ဝင်ရမယ်နော်အဲ့တော့ pickings picky ပစ်ကီထဲမှာ pg.jpg လို့ချက်ပြောလိုက်အဲ့တော့ကျွန်တော်လာပြီးတော့ browser မှာလာ run ကြည့်ရင်ဒီမှာ pickings.jpg နဲ့အုပ်ထားတွေ့ရတယ်မြင်ဆိုနော်အဲ့တော့ဟုတ်လားဒီလို JPG တက်ပုံပေးခြင်းလဲဆိုတော့ background image ပြီးရင်သူ့ရဲ့ URL ရယ်ပြီးရင်တက်ပုံရဲ့ name ရယ်ပေးပါတော့ဟုတ်လားအယောင်ပေးခြင်းလဲဆိုရင်တော့၃မျိုးပေးလို့ရတယ် hexadecimal ပေးလို့ဖြစ်တယ်ခန်း6လုံးနဲ့ပေးလို့ရတယ်လို့ color name နေနဲ့ပေးလို့ရတယ်အဲ့လိုပဲ background မှာကျွန်တော် RGB ပေးလို့လည်းပေးလို့ရတယ်နော် background image ပေးတယ်နော် background image ပြီးနှစ်ခုလုံးရဲ့တစ်ခါနဲ့သုံးလို့ရပါတယ်နောက်ပိုင်းကျရင် distribution property ကျွန်တော်တင်ပြမှာနော်okay background attachment not တင်ခဲ့တာမှာကျွန်တော်ချက်လေးလား background attachment မှာကျေးဇူးပါတယ်ဝိုင်ဖောက်ကတော့ salary code.org